အားလုံးမင်္ဂလာပါ tester မြန်မာမှကြိုဆိုပါရစေကျွန်တော်ရခင်ဗီဒီယိုမှာတော့Microsoft Word မှာ document တစ်ခုကိုဘယ်လိုဖန်တီးရမလဲဘယ်လိုသိမ်းရမလဲဘယ်လိုပြန်ဖွင့်ရမလဲဆိုတာကိုကျွန်တော်ရှေ့ tutorial မှာပြောပြခဲ့ပြီးသားဖြစ်ပါတယ်ဒီဗီဒီယိုကတော့ Computer Basics Free Video Course ရဲ့ Part 3 ဗီဒီယိုပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ Microsoft Word ထဲမှာရှိတဲ့ကျွန်တော်တို့ font group အကြောင်းလေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ font group အကြောင်းကိုရှင်းပြဖို့အတွက်ကျွန်တော်တို့ပထမဆုံး Microsoft Word ထဲမှာစာရိုက်ဖို့လိုအပ်ပါတယ်စာရိုက်ဖို့အတွက်ကတော့ကျွန်တော်ရှေ့မှာပြောထားတဲ့အတိုင်းပဲစာရိုက်နည်းတွေရှိပါတယ်အဲ့တိုင်းပဲစာရိုက်ထားလိုက်ပါကျွန်တော်တို့စာရိုက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ font group ထဲမှာရှိတဲ့အကြောင်းလေးတွေကိုကျွန်တော်တစ်ခုချင်းစီလိုက်ပြီးတော့ရှင်းပြတော့မှာဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ဒီ pause လေးအကြောင်းကိုကျွန်တော်ရှင်းပြပါမယ်ဒီကတော့ font ရဲ့ style တွေကိုချိန်ရင်ဒီ pause လေးရဲ့ဒီဘက်ဘေးမှာရှိတဲ့ tree ကန်တုံးလေးနဲ့ချိန်ရတာဖြစ်ပါတယ်ဘယ်လိုချိန်ရလဲဆိုရင်ကျွန်တော်ပြောပြပေးပါမယ်ကျွန်တော်တို့ဒီကောင်လေးကို select ပေးလိုက်ပါမယ် select ပေးတဲ့အခါမှာလည်းဘယ်လို select ပေးသလဲဆိုရင်တော့ကျွန်တော်တို့ select ပေးခြင်းတဲ့စကားလုံးရဲ့ရှေ့မှာ cursor လေးချပြီးတော့ကို select ပေးခြင်းလောက်ဖိပြီးတော့ကြတော့ကိုရက်ချင်တဲ့နေရာမှာရက်လိုက်တာနဲ့ဒါ select ပေးပြီးသားဖြစ်သွားပါလိမ့်မယ်ကျွန်တော်တို့စကားလုံးကို select ပေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီထိပ်မှာရှိတဲ့ဒီ pause လေးရဲ့ဒီဘေးနားမှာရှိတဲ့ tree ကန်တုံးလေးကို click လုပ်လိုက်ပါ tree ကန်တုံးလေးကို click လုပ်လိုက်ပြီဆိုရင် theme font ဆိုတာရှိပါတယ်ဒီအောက်မှာကျွန်တော်တို့ font တွေအများကြီးပါပါတယ်ဒီထက်ကနေမှကိုကြိုက်တဲ့ font style ကိုရွေးပြီးတော့ကြတော့ကျွန်တော်တို့ click လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ font style က change သွားမှာဖြစ်ပါတယ်ဒီဥစ္စာကတော့ font style change တဲ့ pause လေးပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဘက်ဘေးမှာ14ဆိုတဲ့ဥစ္စာရှိပါတယ်ဒီဘက်ဘေးမှာလည်း tree ကန်တုံးလေးရှိပါသေးတယ်ဒီဘက် tree ကန်တုံးလေးကိုဘယ်လိုအသုံးပြုရသလဲဆိုရင်ကျွန်တော်ပြောပြပေးပါမယ်ကျွန်တော်ဒီ is ဆိုတဲ့ဥစ္စာလေးကိုကျွန်တော် select ပေးလိုက်ပါမယ် select ပေးပုံပေးနည်းကတော့အစောနလိုပါပဲ cursor လေးဖိပြီးဆွဲလိုက်တာနဲ့ select ပေးပြီးသားဖြစ်သွားမှာပါ select ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ font size ကိုပြောင်းမှာဖြစ်ပါတယ်ဒီကောင်က font size ပြောင်းတဲ့ pause လေးပဲဖြစ်ပါတယ် font size ပြောင်းဖို့အတွက်ကျွန်တော်တို့ဒီ14ရဲ့ဒီဘက်ဘေးနားလေးမှာရှိတဲ့ tree ကန်တုံးလေးကို click လုပ်လိုက်ပါဒီမှာဆိုရင်သူ့ရဲ့ font size တွေအများကြီးရှိပါတယ်ဒီထက်ကနေမှကိုယ်အဆင်ပြေလောက်မဲ့ font size ကိုရွေးပြီးတော့ကြတော့ကျွန်တော်တို့ click လုပ်လိုက်မယ်ဆိုလို့ရှိရင်အဲ့ font size ကိုသူကပြောင်းသွားမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ထပ်ပြပေးချင်တာကတော့ကျွန်တော်တို့ font size တွေကိုတဖြည်းဖြည်းကြီးချင်တာတဖြည်းဖြည်းသေးချင်တာ step by step တစ်ဆင့်ချင်း24ဆိုရင်25အဲ့လိုတစ်ဆင့်ချင်းဘယ်လိုသွားရမလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်ဒီ1လေးကို select လုပ်လိုက်ပါမယ်1လေးကို select လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ A အကြီးလေးပုံစံလေးကို click လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ14ကနေပြီးတော့2ဆင့်ခုံပြီးတော့16ရဲ့ font ကိုရောက်သွားမှာဖြစ်ပါတယ်နောက်တစ်ချက်ထပ် click မယ်ဆိုလို့ရှိရင်18ကိုရောက်သွားမှာဖြစ်ပါတယ်နောက်တစ်ချက်ထပ် click မယ်ဆိုရင်20ကိုရောက်သွားမှာဖြစ်ပါတယ်နောက်ဒီဘက်ဘေးနားလေးမှာရှိတဲ့ A သေးပုံစံလေးကတော့ font ကိုနှစ်ဆပြန်ပြီးတော့သေးတာဖြစ်ပါတယ်ဘယ်လိုလဲဆိုရင်ကျွန်တော်ပြောပြပေးပါမယ်ဒီ off ကို select လုပ်လိုက်ပါ off ကို select လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီဘေးနားမှာရှိတဲ့ A သေးပုံစံလေးကိုကျွန်တော်တို့ click လုပ်လိုက်တာနဲ့14ကနေ12ဖြစ်သွားပါပြီ12ကအောက်မှာတော့သူက font ကိုတစ်ဆင့်ချင်းပဲပြန်ပြီးချပေးပါတယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့14 16 18ထိတင်လိုက်မယ်18ကနေမှဒီ A အသေးလေးနဲ့ပြန်ပြီးတော့ရှော့မယ်ဆိုရင်16 14 12ရဲ့အောက်မှာတော့သူက12ပြီးရင်10ကိုမသွားဘဲနဲ့17 10အဲ့လိုဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီဥစ္စာ font size ကိုဖြည်းဖြည်းချင်းသေးတာဖြစ်ပါတယ်နောက်ကျွန်တော်ပြောပြပေးမှာတော့ font တွေကို bold letter ဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ် font တွေကို bold letter လုပ်ဖို့တော့ကျွန်တော်တို့ဒီ e-learning platform ဆိုတာလေးကို select လုပ်လိုက်ပါမယ် select လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ B ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်မယ်ဆိုရင်ဒါဒီစလုံးက bold letter ဖြစ်သွားမှာဖြစ်ပါတယ် bold letter ပြီးသွားပြီဆိုရင်ဒီမှာ iron sound ပုံစံလေးရှိပါတယ်ဒါကတော့စကားလုံးတွေကိုအsound ပုံစံလေးနဲ့မြင်အောင်လုပ်တာဖြစ်ပါတယ်စကားလုံးတွေကိုအ sound ပုံစံလေးနဲ့မြင်အောင်လုပ်ဖို့အတွက်ကျွန်တော်တို့နောက်စာလေးကို select ပေးလိုက်ပါမယ် select ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ iron ပုံစံလေးကို click လုပ်လိုက်တာနဲ့ select ပေးပြီးသားဖြစ်သွားမှာပါ iron ပုံစံလေးကို click လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ font ကစောင်းစောင်းလေးမြင်နေရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ underline မှာ underline ပြုလုပ်ဖို့အတွက်ကျွန်တော်တို့ဒီที่ကိုကျွန်တော် select လုပ်လိုက်ပါမယ် select လုပ်ပြီးသွားလို့ underline ပြုလုပ်တော့မယ်ဆိုရင်တော့ကျွန်တော်တို့ဒီ underline ကို click လုပ်လိုက်မယ်ဆိုရင်တော့သူ့ရဲ့
ပုံမှန် normal ရှိနေတဲ့ underline ပဲ underline ဖြစ်သွားမှာဖြစ်ပါတယ်ဒါမျိုး normal underline မကြိုက်ဘဲနဲ့အခုတခြား underline ပုံစံတွေသုံးကျင်နေဆိုရင်တော့ဒီ U လေးရဲ့ဒီဘေးနားလေးမှာရှိတဲ့သင်္ကေတလေးကို click လုပ်လိုက်မယ်ဆိုရင်သူ့ရဲ့ဒီမှာ underline style တွေအများကြီးထွက်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ underline style ပြောင်းပြီးသွားပြီဖြစ်ပါတယ်ဆောင်းတော့ normal style ကနေပြီးတော့ကျွန်တော်တို့ဒီအတွင်းလေး style ကိုဘယ်လိုပြောင်းလဲဆိုရင်ဒီဘေးနားမှာရှိတဲ့သင်္ကေတလေးကိုနှိပ်ပြီးတော့မှကိုကြိုက်တဲ့ line style ကိုပြောင်းလိုက်တာဖြစ်ပါတယ်ကျွန်တော်တို့ underline color လေးထည့်လို့ရပါသေးတယ် underline color ထည့်ဖို့အတွက်ကျွန်တော်တို့ underline color ကို pointer လေးနဲ့ထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ color တွေအများကြီးရှိပါတယ်ကိုကြိုက်တဲ့ color ကို click လုပ်လိုက်တာနဲ့အဲ့ color underline လေးဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ strike through ပါစာကြောင်းတွေကိုဖြတ်တဲ့အခါအလဲကနေစာကြောင်းလေးနဲ့မြင်းကြောင်းလေးနဲ့ဖြတ်တဲ့အခါဘလို့ဖြတ်တဲ့ဥစ္စာကိုဘလို့ရေးရလဲဆိုရင်တော့ကျွန်တော်တို့ဒီမှာ select တစ်ခုပေးလိုက်ပါမယ် select တစ်ခုပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက် ABC ဆိုပြီးတော့ဖြတ်တဲ့အကြောင်းလေးပါရဲ့ဥစ္စာလေးကို click လုပ်လိုက်မယ်ဆိုရင်ဒါ strike through လုပ်ပြီးသားဖြစ်သွားမှာပါနောက်တစ်ခုကတော့ကျွန်တော်တို့ဒီဟာဆိုလို့ရှိရင်ပါလဲဆိုရင်ကျွန်တော်တို့ဒီဟာ base နဲ့ထန်ညွှန်းတွေကိုဘယ်လိုပြုလုပ်ရလဲဆိုတာကိုကျွန်တော်ပြပြပေးပါမယ် base ကိုဘယ်လိုပြုလုပ်ရလဲဆိုလို့ရှိရင်တော့ကျွန်တော်တို့စကလုံးတစ်လုံးရိုက်လိုက်ပါ x နောက်မှာ2ဆိုပြီးရိုက်လိုက်ပါနောက်တစ်ခုကနေပြီးတော့ကျွန်တော်တို့ y နောက်မှာ3ဆိုပြီးရိုက်လိုက်ပါဒီနှစ်ခုမှာကျွန်တော်တို့ထန်ညွှန်းတဲ့ base ကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုကျွန်တော်ပြပြပေးပါမယ်ဒီခုကိုကျွန်တော်တို့ base လုပ်မယ်ဆိုလို့ရှိရင်ဒီ2လေးကို select ပေးပြီးတော့ကျွန်တော်တို့ဒီ h2 ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်မယ်ဆိုရင်ဒါ base ဖြစ်သွားမှာဖြစ်ပါတယ်ဒီ y3 ဆိုတဲ့ဥစ္စာမှာ3ကို power လုပ်ရှင်တယ်ထန်ညွှန်းလုပ်ရှင်တယ်ဆိုရင်ဘယ်လိုလုပ်အောင်လဲဆိုရင်အဲ့3လေးကို select ပေးပြီးတော့ကျွန်တော်တို့ဒီဘက်ဘေးနားမှာရှိတဲ့ h ပေါ်မှာ power 2လေးကို click လုပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ထန်ညွှန်း power 3ရှိတဲ့ y ဖြစ်သွားပါမယ်ဒီမှာဆိုရင် base 2ရှိတဲ့ h ဖြစ်ဖို့အတွက်2လေးကို select ပေးပြီးတော့ဒီဘက်မှာရှိတဲ့ h အောက်မှာ base 2ရှိတဲ့ဥစ္စာကို click လုပ်လိုက်မယ်ဆိုရင်ဒါ base လောက်တာဖြစ်ပါတယ်ဒီ h ပေါ်မှာ power 2ရှိတဲ့ဥစ္စာလေးကတော့ကျွန်တော်တို့ power လောက်တာဖြစ်ပါတယ်အပေါ်ထန်ညွှန်းရိုက်တာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဗာပြပေးမယ်ဆိုရင်ဒီမှာ file style ကိုကျွန်တော်ပြောပြပေးပါမယ် file style ကိုပြောပြပေးဖို့အတွက်ကျွန်တော်တို့စကလုံးလေးတစ်လုံးကို select လုပ်လိုက်ပါမယ် select လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ file style ကို click လုပ်လိုက်မယ်ဆိုရင်ဒီမှာ style တွေအများကြီးရှိနေမှာဖြစ်ပါတယ်အဲ့ထက်ကနေမှကိုကြိုက်တဲ့ style တစ်ခုကို select လုပ်ပြီးတော့ click လုပ်လိုက်တာနဲ့ iPhone style ကိုပြောင်းပြီးသားဖြစ်သွားမှာပါနောက်တစ်ခုကတော့ဗာလဲဆိုရင်ကျွန်တော်တို့ highlight color ဘယ်လိုပြုလုပ်ရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ် highlight color ပြုလုပ်ဖို့အတွက်စကလုံးတစ်လုံးကို select လုပ်လိုက်ပါ select လုပ်ပြီးသွားပြီဆိုရင် highlight ပြုလုပ်ဖို့အတွက်ဒီ highlight ကို click လုပ်လိုက်တာနဲ့သူဒီမှာ normal ရှိနေတဲ့ color နဲ့ highlight လုပ်ပြီးသားဖြစ်သွားပါတယ်ဒီ color ကိုမကြိုက်ဘဲနဲ့တခြား color ပြောင်းကျင်နေဆိုရင်တော့ကျွန်တော်တို့ဒီဘေးနားမှာရှိတဲ့သင်္ကေတလေးကို click လုပ်ပြီးတော့မှဒီမှာကိုကြိုက်တဲ့အကြောင်းလေးပြောင်းလို့ရပါတယ်ကိုကြိုက်တဲ့အကြောင်းကိုပြောင်းဖို့အတွက်ကြိုက်တဲ့အကြောင်းပေါ်မှာ pointer လေးထောက်ပြီးတော့ click လုပ်လိုက်ပါဒါဆိုရင်ကိုကြိုက်တဲ့အကြောင်းပြောင်းပြီးသားဖြစ်သွားပါတယ်အစအတူဒီမှာအဝါရှိတဲ့နေရာကနေမှဒီမှာကျွန်တော်တို့အစောင့်တော့ကိုကြိုက်တဲ့အကြောင်းပြောင်းလိုက်တဲ့ဥစ္စာလေးဒီမှာရောက်လာပြီဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဗာပြပေးမယ်လဲဆိုရင်ကျွန်တော်တို့ slow တွေကို color ထည့်တဲ့အခါမှာဘယ်လိုထည့်ရမလဲဆိုတာကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ် slow တွေကို color ထည့်ဖို့အတွက်ကျွန်တော်စကလုံးလေးတစ်လုံးကို select လုပ်လိုက်ပါမယ် select လုပ်ပြီးသွားပြီဆိုရင်တော့ color ထည့်ဖို့အတွက်ကျွန်တော်တို့ဒီဘက်ဘေးမှာ A လေးကို click လုပ်လိုက်မယ်ဆိုရင်သူ့ဒီမှာ normal ရှိနေတဲ့ color အတိုင်း A လေးကဒီမှာ color ပြောင်းသွားမှာဖြစ်ပါတယ်ဒါမျိုး color ကိုမကြိုက်ဘဲနဲ့တခြား color တွေပြောင်းကျင်နေဆိုရင်တော့ဒီဘက်ဘေးမှာရှိတဲ့ဥစ္စာလေးကို click လုပ်ပြီးတော့မှကိုကြိုက်တဲ့ color ကိုဒီမှာပြောင်းလို့ရပါတယ်ကြိုက်တဲ့ color ပေါ်မှာပြောင်းပြီးတော့မှကြိုက်တဲ့ color ကို pointer လေးထောက်ပြီးတော့ click လုပ်လိုက်တာနဲ့အဲ့ color ပြောင်းသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုမှာတော့ကျွန်တော် home group ထဲမှာရှိတဲ့ tool လေးတွေကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ရှင်းလင်းပြသပေးခဲ့တာဖြစ်ပါတယ်နောက်ဗီဒီယိုမှာတော့ကျွန်တော်တို့ paragraph group အကြောင်းကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ paragraph group ကိုတော့နောက်ဗီဒီယိုမှာပဲလေ့လာမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်တို့ computer basic tutorial တွေကိုသင်တန်းကြေးပေးစရာမလိုဘဲနဲ့ free လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe ပြုလုပ်ပေးထားဖို့လိုအပ်ပါတယ်
အားလုံးကိုကျေးဇူးတင်ပါတယ်